ဖုန်းနဲ့ CapCut app တွေကိုနှိပ်ပြီးဝင်လိုက်အောင်ပါအဲ့တော့နှိပ်ပြီးဝင်လိုက်ရင်ယခုလိုမျက်နှာစာပွင့်လာပါလိမ့်မယ်အဲ့ဒီမှာ new project ဆိုတဲ့အပေါင်းလက္ခဏာနေရာကိုနှိပ်ပေးလိုက်ရပါမယ်နှိပ်ပေးလိုက်ရင်မိမိတို့ဖုန်း gallery တွေကဗီဒီယိုနဲ့ဓာတ်ပုံတွေပေါ်လာပါလိမ့်မယ်အဲ့ဒီထဲမှာမိမိတို့ဗီဒီယိုတစ်ခုကိုရွေးချယ်ပေးလိုက်ရပါမယ်အဲ့တော့ရွေးချယ်ပြီးဒီမှာ add one ဆိုတဲ့နေရာမှာနှိပ်လိုက်ပြီဆိုရင် edit လုပ်တဲ့စာမျက်နှာကိုရောက်ရှိလို့သွားပါတယ်ဒီမှာအရေးကြီးတာကျွန်တော်ဗီဒီယိုရဲ့ ratio ကိုရွေးပေးဖို့အရေးကြီးပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာသုံးမဲ့ TikTok ဗီဒီယိုတွေက6ချိုး16တွေဖြစ်ပါတယ်သို့တော့မိမိတို့က16အချိုး6ထဲမှာ TikTok ဗီဒီယို3ခုကိုထည့်ပြီးပေါင်းမှဖြစ်တဲ့အတွက်16အချိုး6ကိုရွေးပေးဖို့အလွန်ပဲအရေးကြီးပါတယ်ဒါကြောင့်ပဲ ratio နှိပ်ပေးရတဲ့16အချိုး6ကိုရွေးပေးရမှာဖြစ်ပါတယ်အဲ့တော့က edit စာမျက်နှာမှာ16အချိုး6 ratio ထဲမှာအဝင်ခွင့်ကြိုက်ဖြစ်အောင်ပုံလေးကိုလက်ညှိုးလက်မလေးနဲ့ဖိပြီးတော့နည်းနည်းလေးအလောတော်ကြည့်ကောင်းအောင်ချက်ပေးမယ်ပြီးရင်ဘယ်ဘက်တောက်ကိုရွှေ့ပေးမယ်ဒါမှလည်း3ခုပုံTikTok 3ခုတည်းမှာထည့်လို့ရမှာဖြစ်ပါတယ်တခါအောက်က option ကိုကြည့်လိုက်အောင်ပါအဲ့တော့အဲ့ဒီ option ထဲမှာ overlay ဆိုပြီးတော့ရှာတွေ့ပါလိမ့်မယ်အဲ့ဒီ overlay ကိုနှိပ်ဝင်လိုက်အောင်နှိပ်ဝင်လိုက်ပြီးထပ်ပြီးပေါ်လာတဲ့ add overlay ကိုထပ်ပြီးနှိပ်ပေးရပါမယ်အဲ့ဒီမှာဖုန်းထဲကဓာတ်ပုံဗီဒီယိုတွေထပ်ပေါ်လာပါလိမ့်မယ်ဒီထဲမှာမိမိထပ်ပြီးထည့်ခြင်းတဲ့ကြိုတင်တောင်းထားတဲ့ဒုတိယ TikTok ဗီဒီယိုနောက်တစ်ခုကိုထပ်မှန်ပြီးတော့ရွေးချယ်ပြီးထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ရွေးချယ်ပြီးပြီဆိုရင်အောက်က add ကိုနှိပ်ပေးပြီးတော့ edit လုပ်တဲ့စာမျက်နှာကိုဗီဒီယိုပို့ပေးရမှာဖြစ်ပါတယ်ဒုတိယဗီဒီယိုလည်းပဲ edit လုပ်တဲ့စာမျက်နှာကိုရောက်ရှိသွားပြီဖြစ်ပါတယ်အဲ့တော့ရောက်ရှိသွားပြီဆိုရင်ကျွန်တော်ပထမဗီဒီယိုနဲ့အရွယ်စားခြင်းညီမျှအောင်မကိုလုံးကိုတဲ့အရာအမောင်းပေါ့လေနီးနီးဆက်ဆက်နီးစပ်အောင်ချိန်ဆပြီးတော့လက်ညှိုးနှမလေးနဲ့ချက်ပြီးတော့ရင်သူ့ကိုအရွယ်စားကြည့်လို့ကောင်းမဲ့အချိုးအစားဖြစ်အောင်ချိန်ညှိပေးရပါမယ်16အချိုးကိုဗီဒီယိုဖရိမ်နဲ့ကိုထည့်ပေးရဖြစ်တဲ့အတွက်ပုံနှစ်ပုံထပ်ကောင်းနဲ့ထပ်သွားနိုင်ပါတယ်တခါဒုတိယဗီဒီယိုလေးရပဲ select လုပ်ပြီးတော့ရင်ကျွန်တော်ညာဘက်အချမ်းအောက်က option ကိုကျွန်တော်ဆက်ပြီးတော့နှိပ်ပြီးသွားကြည့်အောင်သွားကြည့်ရင်ကျွန်တော်အဲ့အောက်မှာဘာတွေ့မလဲဆိုတော့ max ဆိုတဲ့နေရာကိုတွေ့ပါလိမ့်မယ်အဲ့ max ဆိုတဲ့နေရာကိုနှိပ်ဝင်လိုက်ပါအဲ့ max ထဲမှာတခါ split ကိုနှိပ်ပြီးဝင်ရပါမယ်ယခုလို split ကိုနှိပ်ဝင်လိုက်ရင်ဒုတိယ layer ရဲ့ကန့်လန့်အဝါရောင်မြင်းလေးပေါ်လာမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ဗဟိုချက်ကိုဗဟိုပြုပြီးတော့ကျွန်တော်လက်ညှိုးလက်မထောက်ပြီးတော့အဲ့ဒီမြင်းတံကို89 ဒီဂရီပေါ့နော်ရအောင်ဖြည်းဖြည်းချင်းဖိပြီးတော့ဆွဲယူပေးရပါမယ်အဲ့တော့အပေါ်မှာဒီဂရီလည်းပေါ်ပါတယ်အဲ့တော့ခန့်မှန်းချင်89ဒီဂရီလောက်ကိုဆွဲထားပေးလိုက်ပါရပြီဆိုရင်တော့အောက်ကအမှန်ချစ်နေရာလေးကိုညာတော့ကအမှန်ချစ်နေရာချစ်ပေးလိုက်မယ်ပြီးလို့ရှင်ဒီအောက်မှာဟနေတဲ့အမဲဆက်နေရာလေးကိုပုံတစ်ခုထပ်ပေးလိုက်ပါမယ်ဒါဆိုရင်ဒီမှာပုံထပ်တဲ့ပုံစံလေးကဟနေတာမသိရတော့ပါဘူးတခါအောက်ဘားတန်းက option တွေကနေပြီးတော့ overlay တွေကနေ add overlay ကိုထပ်နှိပ်ပြီးတော့ဝင်လိုက်အောင်ပါအဲ့တော့ add overlay ကိုနှိပ်ပေးလိုက်ရင်ကျွန်တော် gallery ကပုံတွေပြန်ပွင့်လာပါမယ်အဲ့တော့အဲ့ဒီထဲမှာကျွန်တော်တတိယ TikTok ဗီဒီယို layer လေးတစ်ခုကိုရွေးပြီးတော့ထည့်ပေးလိုက်ပါမယ်ပြီး add လုပ်လိုက်ရင်အဲ့ဒီပုံဟာလည်း edit လုပ်တဲ့စာမျက်နှာကိုထပ်မှန်ပြီးတော့ရောက်ရှိလို့သွားပါအောင်မယ် edit စာမျက်နှာကိုရောက်လာပြီဆိုရင်တော့ဒုတိယ layer မှာလှုပ်တုံးရလို့ပဲဒီတတိယTikTok ဗီဒီယို layer ကိုလည်းပဲကျွန်တော်တို့ down back ပေါ့နော်သူက16ကျိုး9ထဲမှာဘောင်းဝင်အောင်လို့ဆိုပြီးတော့ကျွန်တော် down back ကိုညာဘက် down back ကိုနေရာချပေးမယ်ပြီးရင်အယုတ်3ယုတ်လုံးဟလာအရွယ်စားအရက်အမောင်းဟလာတူညီအောင်လို့ဆိုပြီးတော့ကျွန်တော်လက်ညှိုးတမ်းမလေးနဲ့ပုံကိုချဲ့တာတို့ချုပ်တာတို့လုပ်ပြီးတော့အချိုးညီမျှအောင်ပေါ့နော်ကျွန်တော်အဲ့လိုမျိုးပုံlayer နှစ်ခုထပ်ချင်လဲထပ်ပါစီကျွန်တော်အဲ့လိုမျိုးအချိုးစားညီညီလေးဖြစ်အောင်ချိန်ဆပြီးတော့ကျွန်တော်ထားပေးဖို့လိုပါလိမ့်မယ်အဲ့လိုချိန်ဆပြီးစိတ်တိုင်းကြပြီဆိုလို့ရှိရင်ကျွန်တော်တို့အောက်က option တွေကိုတခါသွားကြည့်အောင်ပါအဲ့တော့ကျွန်တော် max ကိုရှာပြီးနှိပ်မယ်ပြီးတော့ထပ်ပေါ်လာတဲ့ split ကိုနှိပ်ပေးလိုက်ရပါမယ် split ကိုနှိပ်လိုက်တာလည်းယခုလိုအဝါရောင်ဆက်ဝိုင်းဗဟိုချက်ပါတဲ့အဝါရောင်မြင်းတံလေးပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒုတိယဗီဒီယို layer မှာတော့ငါလိုပဲအခုတတိယဗီဒီယို layer လို့ပဲအလဲဗဟိုချက်ကိုဗဟိုပြုပြီးတော့လက်ညှိုးလက်မလေးထောက်ပြီးတော့89ဒီဂရီအောင်မြင်းတံလေးကိုချိန်ဆပြီးဆွဲထားပေးလိုက်ပါမယ်အဲ့တော့ဒီအဆောင်ညင်းနဲ့တူညီအောင်ပေါ့နော်အဲ့လိုမျိုးလေးဆွဲပေးလိုက်မယ်ဒီဗီဒီယိုထဲမှာ split မျက်နှာကို89ဒီဂရီထားရမယ်လို့ပုံသေးသတ်မှတ်မထားပါဘူးမိမိရဲ့ဗီဒီယိုနေထားပေါ်မူတည်ပြီးတော့လိုအပ်တယ်လို့ချိန်ညှိပေးရမှာဖြစ်ပါတယ်စိတ်ကြိုက်ဖန်တီးနိုင်ပါတယ်ဒီမှာမိမိတို့နောက်ကိုနည်းနည်းလေး split မျက်နှာကိုဆွဲပြီးတော့ဗီဒီယို screen ပြည့်အောင်ချုပ်လို့ဖန်တီးလိုက်ပါမယ်ဒါပေမဲ့အပေါ်ကဇောင်းလေးက
မြင်းနံကြော်သွားရင်ဒီ frame တစ်ခုထပ်တဲ့နေရာလေးပေါ်မှာဆိုလို့မပေါ်တဲ့နေရာအထိပေါ့နော်ကျွန်တော်တို့မြင်းနံကိုဆုပ်ထားပြလိုက်ပါမယ်ဒီမှာ split လုပ်ထားတဲ့မြင်းနံကိုလည်းပဲ89ဒီဂရီအပြိုင်ပေါ့နော်မြင်းပြိုင်လိုပုံစံရကျင်လို့ဒီလိုလုပ်ရတာပါsplit မြင်းနံကိုအပြိုင်ချိန်ညှိပြီးသွားပြီးအားလုံးစိတ်တိုင်းကြပြီဆိုရင်တော့မိမိတို့ဒီ option အောက်မှာရှိတဲ့ကျွန်တော်ဒီအမှန်ကြီးလက္ခဏာနေရာလေးကိုနှိပ်ပေးရပါမယ်အဲ့တော့ video layer နှစ်ခုကြားမှာဟနေတဲ့အမဲခွက်ကိုပျောက်အောင်တော့အဲ့တော့တတိယ video layer ကိုနည်းနည်းရှေ့တိုးနောက်ဆုတ်လုပ်ကြည့်မယ်သို့မဟုတ်နည်းနည်းလေးချက်ကြည့်မယ်ဒါမှမဟုတ်လဲဒုတိယ layer video ကိုထောက်ပြီးတော့ရှေ့တိုးနောက်ဆုတ်လုပ်ကြည့်မယ်သို့ဒီမဟုတ်နည်းနည်းလေးပုံကိုကျင်းလိုက်ကျဲလိုက်သို့မဟုတ်လဲနည်းနည်းချက်တာပေါ့နော်အဲ့ဒီအောက်ကအမဲခွက်ပြောက်အောင်မိမိတို့အဲ့လိုချိန်ညှိပြလိုက်ရင်ဖြင့်ဒီ video layer ၃ခုလုံးဟာတသားတယ်ဟာလာကြည့်ရကောင်းတဲ့အနေအထားမျိုးနဲ့အခုလိုမြင်ရမှာဖြစ်ပါတယ်ဒီလိုနည်းနဲ့ပဲဗီဒီယိုကို3လွှာပဲဖြစ်ဖြစ်4လွှာပဲဖြစ်ဖြစ်5လွှာပဲဖြစ်ဖြစ်ဒေါင်းလိုက်ပဲဖြစ်ဖြစ်အထက်အောက်ပဲဖြစ်ဖြစ်မိမိတို့ပေါင်းစပ်ပြီးညှိနှိုင်းနိုင်ပါတယ်အဲ့တော့ဒီ max နဲ့ split ကိုလိုအပ်တယ်လို့ပေါ့နော်အဲ့လိုညှိနှိုင်းသုံးဆွဲပြီးတော့ရင်အလွှာပေါင်းတဲ့နေရာမှာကောင်းမွန်စွာအသုံးပြုနိုင်ကြောင်းတင်ပြလိုပါတယ်ဟုတ်ကဲ့ပါနောက်ဆုံးစနစ်ကြတော့မိမိတို့ဗီဒီယိုအလွှာတွေပေါ့လေတခုနဲ့တခုအလွှာတွေကအတူရှိမတူတဲ့အတွက်8စက္ကန့်စာလောက်တည်းမှာကျွန်တော်ချိန်ပြီးတော့ရင်မလိုတဲ့အလွှာတွေအားလုံးကိုချိန်ပြီးဖြတ်တောက်လိုက်ပါတယ်ပြီးရင်နောက်ကအပိုလည်း delete လုပ်လိုက်ပါပြီဒါဆိုရင်ဒီဗီဒီယိုလေးကအလိုက်တဲ့အသုံးပြုလို့ရတဲ့3လွှာပေါင်းစပ်တဲ့ TikTok ဗီဒီယိုလေးတစ်ခုရရှိလို့သွားပါပြီအဲ့တော့ဒီဗီဒီယိုတွေအသီးသီးမှာရှိတဲ့အတန်တွေဖျောက်ဖို့အတွက်ကိုလည်းပဲမိမိတို့ဒီမှာ volume ကို0ထားမယ်ထိတ်ဆုံးကအလွှာကိုလည်းပဲ mute audio mute ကိုလုပ်လိုက်ပါမယ်ဒါဆိုရင်ဒီအလွှာသီးသီးမှာရှိတဲ့မူရင်းအတန်တွေလည်းအကုန်ပျောက်သွားပါပြီအဲ့တော့ကိုကဒီ3လွှာမှာအတန်မျိုးစုံဖြစ်မှာဖြစ်တဲ့အတွက်သီးသန့်အတန်တစ်ခုတည်းကိုပဲထားပြီးတော့ရင်အသုံးပြုနိုင်ပါတယ်အဲ့တော့ဒါမှမဟုတ်အသစ်သွင်းရင်လည်းသွင်းပေါ့နော်အဲ့လိုပုံစံနဲ့ဒီဗီဒီယိုကိုအသုံးပြုနိုင်ကြောင်းတင်ပြလိုက်ရပါတယ်အဲ့တော့ဗီဒီယို export ထုတ်ဖို့ကြတော့ဒီမြပြတဲ့နေရာလေးကိုနှိပ်လိုက်ရင်ဖြင်းသွား auto ဗီဒီယိုကို export ထုတ်ပြီးတော့မိမိတို့ဖုန်းထဲမှာတင်ထားပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်မိမိတို့done ကိုနှိပ်လိုက်ရင်ဖြင့်ဒီဗီဒီယိုကမိမိတို့အချိန်မီအသုံးပြုလို့ရရှိလို့သွားပါပြီဟုတ်ကဲ့ပါဗီဒီယိုလေးကိုကြည့်ရှုပြီးတော့နှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြပါအောင်နောက်တစ်ခါ Kantkaw knowledge sharing channel ကိုလည်းပဲကြည့်ရှုပြီးတော့ subscribe မနှိပ်ရသေးတဲ့မိတ်ဆွေအသစ်များအနေနဲ့ subscribe နဲ့ bell icon လေးတီးပြီးတော့အားပေးကြဖို့မေတ္တာရပ်ခံချင်ပါတယ်နောက်ထပ်လာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံစည်းကြပါစို့ယခုလိုအစအဆုံးကြည့်ပေးတဲ့အတွက်အထူးလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye နှုတ်ဆက်ခဲ့ပါတယ်ပြန်လည်ဆုံစည်းကြပါစို့